Tamain chane peridot mya alung mae mingla ba khmya. Tamain chane ga ni peridot ri twae di ti kha mya wi tin sat pe chin ne tamain a chang ya le ri ga lo shwe ne jaw shin naya bri me ne yame tin sa ti lo wa lo ye tamain a chang ya ri be phit par khmya. Di a chang ya le ri go ma tin sat pe ga ma chano ri ye channel le go subscribe le lo twa pe baung khmya. A chang ya a tit ri tin sat dai ma le ti shi nai aw lo be na no di khaw long le go ma nei pe twa baung khmya.ကျေးဇူးတင်ပါတယ်ခင်ဗျာရွှေနန်းကျော့ရှင်နေရပါတည်ရွှေနန်းကျော့ရှင်နေရပါတည်ဟာဒုတိယမင်းကောင်းနောက်နန်းတက်တဲ့မင်းဖြစ်ပါတယ်ထောင်900တခုနှစ်အေဘီလ9ရက်နေ့မှာနန်းတက်ပါတယ်သူလက်ထက်မှာလှပတင့်တဲ့နန်းတော်ကိုတိဆောက်ဆံများလာကြောင်းရွှေနန်းကျော့ရှင်ဆိုတဲ့ဘွဲ့နဲ့ထင်ရှားပါတယ်နန်းတစားအချိန်မှစတင်ကလက်အောက်ခံပတ္တိဒရိမြားဖြစ်တဲ့တောင်ငူမှမင်းကြီးညိုမြောက်ဖက်မှာမိုးညင်းဆက်လုံးနဲ့ကြီမတရုတ်မင်းစောအစရှိတဲ့သူများရဲ့ပုံကံမှုများကိုခံခဲ့ရပါတယ်မြန်မာတက္ကရာ885အယောက်မှာပြည်내မိုးညင်းအင်အားနဲ့ရဲ့ပေါင်းကအင်းဝကိုတိုက်ခိုက်လိုက်ရာမခုခံနိုင်တော့တာကြောင့်အင်းဝနန်းကိုစွန့်ကယခုမင်းမြို့အနီးစင်ကောင်းဝုံဝုံကိုထွက်ပြေးရတယ်ပြည်내မိုးညင်းတပ်များအင်းဝမှပြန်တဲ့အခါမှာမိမိမဟာမိတ်အုံမောင်စော်ဘွားရဲ့အင်းအားအထောက်ပံ့နဲ့အင်းဝမှာတဖန်ပြန်လဲမင်းပြူပြီးအင်းအားထူထောင်ပြန်ပါလေတောင်ငူဘရင်မဟာသီရိဇေယသူရလဲအင်းဝကိုမုံညင်းချမ်းများတိုက်ခိုက်ကြောင်းကြားသိရတဲ့အခါမှာအင်းဝနဲ့တောင်ဘက်တလွာမြို့ရွာတို့ကိုတိုက်ခိုက်သိမ်းယူပါလေအဲ့ဒီအကြောင်းကိုကြားတဲ့မုံညင်းစလုံးဟာတက္ကရာ888ခုနှစ်မှာတာတိုဟန်ဘွားနဲ့တူအလုံးရင်ကြီးစွာနဲ့အင်းဝကိုချီလာပြန်ပါလေပခန်းကြီးမှာတိုက်ပွဲကြီးစွာဖြစ်ပွားခဲ့ပြီးတော့အင်းဝအင်းရှိမင်းအနိစာရောက်ခဲ့ရတယ်။မိုးညင်းစလုံးဟာဟန်လေးမှတဆင့်စကိုင်းကိုချီလိုက်ရာအင်းဝကိုဝမ်းရံပါတယ်။ရွှေနန်းကျော်ရှင်နေဟာပတိလည်းအုံမောင်ခွန်မင်းငယ်မရောက်သေးတာကြောင့်အင်းအားမမြသေး၍ထွက်မတိုက်ပါဘူး။မိုးညင်းတပ်များဟာအင်းဝမြို့ကိုရှစ်ရက်ဝမ်းရံခဲ့ပြီးနောက်ဆုံးမှာစင်မြင်းအလုံးရင်နဲ့မြို့ရင်းကိုဝန်ရောက်တိုက်ခိုက်နိုင်ခဲ့တယ်။အင်းဝမြို့ပေါက်၍ရွှေနန်းကျော်ရှင်ဟာရွှေစာတိုက်ဆိုတဲ့စင်ကိုစီးကာထွက်တော်မူတဲ့အခါမှာမုံညင်းစလုံးရဲ့တားတော်တူဟန်ဘွားဟာဆင်နဲ့ခံပြီးတော့တိုက်ပါလေရွှေနန်းကျော်ရှင်နေရပတိမင်းဟာဥကောင်းမှာအမြောက်ဆန်တဲ့ငါနဲ့ရွာဆံပါလေအဲ့ဒီလိုနဲ့ရွှေနန်းကျော်ရှင်နေရပတိဟာမြန်မာတမိုင်းတစ်ချောင်းမှာတဦးရီသောအမြောက်ဆန်တဲ့ပြီးကြာဆုံးရတဲ့မင်းအဖြစ်မှတ်တမ်းဝင်ခဲ့ပါလေရွှေနန်းကျော်ရှင်မရှိတော့တဲ့နောက်အင်းဝကိုသိမ့်ပိုက်တဲ့မုံညင်းစလုံးလဲတားဖြစ်သူတူဟန်ဘွားကိုနန်းတင်ပြန်ပါလေရမဲတင်စာတီလဝအင်းဝဘရင်မင်းကြီးစွာစော်ကဲလက်ထက်အကျော်လေးပါဆိုပြီးထုံးကားတဲ့အနက်ရမဲတင်စာတီလဝဟာတပါအပါဝင်ဖြစ်ပါလိမ့်။ကြံသုံးပါတို့မှာတိန်ခသူစောနှောင်းတပါအေးကြီးတူရင်တပါလေကိုင်းငခရသားငရွှေတပါတို့ဖြစ်ပါလိမ့်။ရမဲတင်စာတီလဝကတော့လက်ယုံရည်ထူးချုံမှုကြောင့်ကြော်ကြားပါလိမ့်။တိန်ခသူစောနှောင်းရဲ့ကျင်ရတော်စောမြတ်နဲ့တီလဝကျင်ရတော်စောပလဲတို့ဟာညီမအချင်းများဖြစ်ပြီးတော့တရက်မင်းရှင်စောရဲ့တမီးတော်များပင်ဖြစ်ပါလိ။ဒါကြောင့်မင်းကြီးစွာစော်ကဲဟာတီလဝရဲ့ရောက်ဖတော်ဖြစ်ပါလိ။တီလဝရဲ့နမခမဲမိကိုလည်းမင်းကြီးစွာစော်ကဲမင်းဖြစ်တော်မူတဲ့အခါမှာတောင်းတန်းထားတော်မူပါလိ။တီလဝနဲ့စောပလဲတို့မှမြင်တဲ့တမီးတော်မင်းလာမြတ်ကိုမင်းကြီးစွာရဲ့သားတော်ဆင်ဖြူတရက်ဖြားမိဖုရားမြောက်ပါလိ။ဆင်ဖြူရှင်လုံတဲ့အခါမှာမင်းလာမြတ်အားမင်းကောင်းကြီးမွန်ညင်မင်းတရားတို့မိဖုရားမြောက်ကြောင်းနဲ့ကျောက်စာတို့မှာဆိုပါရီအင်းဝသတို့မင်းဖြားဟာတက်ဂရိတ်929ခုနှစ်မှာနတ်ရွာဆန်တဲ့အခါမှာမုမတ်အပေါင်းတိုင်ပင်ညီညွတ်ကြကယမဲတင်စာတီလဝကိုမင်းပြုရန်တောင်းပန်ကြပါရီတီလဝကလည်းငါသည်တနည်းကိုစကားသုံးခုမျှမပြောမင်းအဖြစ်ကိုငါလည်းအလိုမရှိအမြင့်မင်းတရားဖြားစောကဲဟာမင်းရဲ့ရောက်ဖတော်လည်းဖြစ်တယ်တလုံးရည်လက်ယုံရည်နဲ့လည်းပြည့်စုံတယ်စောကဲကိုမင်းမြောက်ကြလေအဲ့ဒီလိုဆိုကထီနန်းစီစဉ်ကိုငင်းပယ်ခဲ့ပါလိရည်ရွယ်ရင်းမရှိဘဲတီလဝရဲ့အကြံပေးချက်အရစောကဲမင်းဖြစ်ရသည်ကိုရည်ပြီးမရည်ရွယ်ဘဲစောကဲမင်းဖြစ်ဆိုတဲ့စကားပေါ်လာပါလိတက္ကရာ954ခုနှစ်မှာမုံညင်းရှမ်းတို့ဟာဆင်မြင်းအလုံးရင်နဲ့ချီပြီးတော့မြေတူးမျိုးကိုတိုက်ကညမာတို့ကိုထိပါလာတယ်မင်းကြီးစာစောကဲဟာသင်္ခသူစောနောင်းအင်းကြီးတူရင်လက်ကိုင်းငခရသားငရွှေတို့နဲ့အတူကိုတော်တိုင်းကြီးအားကြီးအားဆံပြီးတော့ခုခံရချီတက်ပါလိသ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အစီအစဉ်ကိုတင်ဆက်ပေးမယ်။သင်္ခါတုစောင်းနောင်းနဲ့အေးရင်တူရင်တို့ဟာမြင်းကိုသာကျွမ်းပြီးဆင်းမမကျွမ်းခြင်းလက်ကိုင်းငခရယာတန်းငါရွှေဟာကာကိုသာကျွမ်း၍မြင်းမှာမကျွမ်းခြင်းနာကြောင့်မြန်မာတပ်များပြတ်ပြီးဆုတ်ခဲ့ရပါလိမ့်။အဲ့ဒီခါမှာမင်းကြီးစွာဟာအင်းဝါကိုခုခံနိုင်အောင်စီရင်တော်မူပြီးတန်ငူစာတန်တွင်းစာဂျမဲတင်းစာဝဒီစာညောင်ရန်စာပေါ့မ
Chibang Gama Kuwili Yen Tengkadu Swanangu Nien Tengbi Laya Gani Sebaari Ewa Biyengu Nien Tengbi Lawai Gani Nien Sebaari Ngakaya Da Ngashwe Ne Maya Yongdi Talaru Go Ka Kain Zire Tilawa Maro Soye Zwa Sure Sengu Sibiro Taipari Erika Ma Shanta Dasa Ngadalo Pjabiro Sakai Madi Juante Taao Lute Gaumya Atatap Jibari Tilawa Ha Shandu Aumyene Kama Seme Tungban Lana Kariyago Menji Swa Sasebi Tugurai Mu Bayenta Mawinobe Jame Tengu Pjamari Menji Swale Tilawa Mawinbe Tuarago Madame Dashiro Murajao Sitabjika Tilawa Ha Lumuma Malay Madi Chiwe Chiro Utai Mawinbe Tami Lido Nyale Amyato Mashidi Padinadi Kodala Menji Ha แต่ในที่มีเด็กมาอาเป็นเส้นเรื่องในบทยองเงี้ยตัวกูเอาเมียงามยานี่ที่อยู่มียาวสีเนี่ยตัวกูไม่อยากซีซิงกูคนนี้ไปบุบารีลูชาวทามานั่นลงรอบเจ็บอยู่ตีลูกว่าทั้งกูแล้วมียาปูซีบารีตีลูกว่าก็รอลูยันเลิกกูตาไปเอาลูบีรอเมียนายยังเอามาพิจารณาสีบารีแต่กรีคนนี้งานจะคนนั้นมาจะไม่เดินจากตีลูกว่าการจะมากงบีรอยิ่งมหาเจ้าอา จะไม่ได้เมื่อกูน้องรออารมณ์ยังไงตัวกูไปบาลีตีลูกว่าก็รออารมณ์อินดูเรจิตูพี่บาลีแต่เนี่ยกูสก้าต้องเลี้ยงกูมีอะไรมาพี่เอาตูพี่บาลีแต่ตลอดมาต้องขาดตาจงยิ่งพูดเรื่องสู้บาลีอ่ะข้ารับว่าตัวเรื่องนั้นจะยังฮะตีลูกว่าจะเล่าสั่งสมัยลูกไอ้หนูตัวจะได้ข้ามาตีลูกว่าอามันยังอยู่เล่าสั่งเนี่ยเส้นตัวเราจะยังรอสอบเลยมีอะไรข้ามางาดีไม่อีกเรื่องไม่อยากพี่บาลี งาผมยังไม่สบายเจ้าตัวอะไรเลยงารู้ว่ารอยาวจ้ารู้ผมก็ทำมีอยู่แต่ไม่อยากจะเลยไอ้ดิลูตีรู้ว่าหลานเอกมาช่วยพลานเอซีบีเชื่อกูยี่สิบเนี่ยนะกูงามียากรอจะเนี่ยจะเอาชีเมลูจงดามุบาลีข้ารับว่ามีใช่ไหมเนี่ยจะลงอยู่ในใครลูกชายเดียวอุ้ยบางช่วงเนี่ยตัวกูจงเนี่ยมาเชื่อกูอยู่ทุเรากูมีเนี่ยข้ามาชีเดียวสูบาลีแต่จริงเลย จะไม่ได้มีวันเจ็บเช่นสติจะทำยาวแล้วก็เจียรอสอบเลยฮะเช่นปฏิยุ่ยเช่นวัดจุจูอุตส่าห์พาเลียนเองมีอย่างมาลูดูอพยพสิ่งละกูอะไรมาบุเบจะไปมาด่าตัวเสียเนบิดีลูจะไปสิ่งละกูจีลาละกูงามยาจะมาจีลาเรลูจงยิ่งบีลีตัวเย่ก็มายาจงดีจะลาลูเนี่ยดูเช่นดูอาทักกัดได้ปารีเช่นดูน่าสบายอะไรลูสบายแต่ไม่เช่นนี้กันนี่ ปริตาเดียวจะให้ดิฉันเตือนสับเบี้ยร่างอ๋อช่วยแนะนำเช่นนี้อาบรีเน่จะไม่เตือนสักตีเลวารุเย่แต่ไม่จ้องยาลีรีเว็บเชื่อปารีขึ้นนะนอกจากเข้ามาเลยไปดูมิวสิวเห็นสัตว์สยามเก่าเน่แต่ไม่จ้องยาลีรีกูจะรู้เช่นนี้กันดีมีอุดมสับเบี้ยอมเลสุราปริตาจิกาจะรู้เช่นนี้กูสามยอดเชื่ออาบีจ้าบังขึ้นนะอาบีกิจารีปริตาเดียวเช่นนี้กูจะรู้ทุเว่เดชีบาริขึ้นนะ